go time.2020ထွေထွေရေကောက်ပွဲကိုလာမယ့်နိုဝင်ဘာ10ရက်နေ့မှာကျင်းပသွားမှာဖြစ်ပြီးလက်ရှိမှာမဲစင်းတွေကိုပထမအကြိမ်ထုတ်ပြန်ပြီးပါပြီ။ဒီတစ်ခေါက်ရေကောက်ပွဲမှာတော့ရှင်ပြိုင်မဲ့နိုင်ငံရေးပါတီအသစ်တွေတိုးလာတယ်လို့ရှင်ပြည်သားအင်အားကြီးနိုင်ငံရေးပါတီတွေကလည်းတနိုင်ငံလုံးအနှံ့ဝင်ရောက်ရှင်ပြိုင်မှာဖြစ်တာကြောင့်မဲဆွယ်ပွဲတွေအယောင်ဆုံးတွေ့ရဖို့ရှိပါတယ်။ပြီးခဲ့တဲ့2015ရေကောက်ပွဲက NLD ပါတီဟာလူလူကြားမှာလူကြိုက်များခဲ့ပါတယ်။အထူးသဖြင့်အခြေခံလူတန်းစားတွေကြားမှာဒေါ်စန်းစုကြည်ကိုအထူးထောက်ခံကြတာကိုတွေ့ရပြီး2015ရွေးကောက်ပွဲတုန်းကအနှင်းရင်လုံသားတွေရဲ့လက်ရှိအာဏာရပါတီကိုမဲဆွယ်ပေးခဲ့တဲ့ပုံရိပ်တွေကထင်ရှားခဲ့ပါတယ်။ဒီတစ်ခေါက်ရွေးကောက်ပွဲမှာတော့အခြေခံလူတန်းစားတွေကဘလို့သဘောထားရှိပါသလဲ။ကိုဆယ်မောင်ကဗိုလ်ထောင်မြို့နယ်မှာနေထိုင်တဲ့အနှင်းရင်လုံသားတို့ပါ။သူ့ရဲ့အနှင်းရင်မှာလည်းအာဏာရပါတီအလံကိုတက်ဆင်ထားပြီးလက်ရှိအာဏာရပါတီကိုဆက်လက်ဝန်းရံသွားမယ်လို့ဆိုပါတယ်။ကိုနေထိုင်တဲ့နေရာလူတိုင်းဒီပါကိုပတ်ဝန်းကျင်ပေါ့နော်။ဒီပေါ့နော်။ဒီကမတ်တိုင်ဒီလာကိုဒီကားတွေဝိုင်းပြက်စီပေါ့နော်အများအပြောင်းလဲမှုအများကြီးနောက်ပြီးလမ်းကြအစနော်ကျွန်တော်လမ်းမတန်းစလမ်းကိုလမ်းကြအစအစပေါ့နော်ဒီပြောင်းလဲမှုမပြောင်းလဲဘူးပြောင်းလဲတယ်ဆိုရတယ်ဒါအများအမြင်ပဲလက်ပတ်ဝန်းကျင်တိုင်းမှာဒီကားဆရာတိုင်းတည်တယ်လို့စိုက်ကားဆရာလုပ်ငန်းတည်တယ်ပေါ့ဗျာလူအလွှာလွှာပေါ့ဒါအတိဆုံးဖြစ်တယ်ကျွန်တော်ပြောချင်တာပဲအဲနောက်လဲ2020မှာကျွန်တော်ကအနေဒီပဲအဲဒီတဲ့ကောင်းတဲ့ကောင်းအောင်ဖြစ်လာလိမ့်မယ်လို့မျှော်လင့်တယ်လန်ကားစင်နဲ့ဘူထရောင်မြို့နယ်တွေအတွင်းကအနှင်းရင်လုံသားတွေကတော့အရင်2015တုန်းကလိုပဲလက်ရှိအာဏာရပါတီကိုဆက်လက်ထောက်ခံနေမှာဖြစ်ပြီးမဲဆွယ်ပွဲမှာအကူအညီတောင်းလာရင်လည်းပါဝင်ပေးဖို့အသင့်မဲလို့ဆိုကြပါတယ်။ပန်ဆိုရန်ဒလစိုက်ကမ်းမှာရှိတဲ့တက်စီဂိတ်ကတက်စီမောင်းတဲ့သူတွေကိုမေးမြန်းရမှာတော့လက်ရှိအစိုးရလက်ထက်တိုးတက်တယ်လို့မြင်တဲ့သူရှိတယ်လို့မတိုးတက်ဘူးလို့မြင်တဲ့သူတွေလည်းရှိနေပါတယ်။ပစွန်တော်မြို့နယ်မှာနေထိုင်ပြီးတက်စီမောင်းတဲ့ကိုစိုးမင်းအောင်ကတော့ NLD အစိုးရလက်ထက်ပူပြီးစည်ရင်ကြက်တဲလာတယ်လို့ဆိုပါတယ်။2020အတွက်ကတော့ကျွန်တော်ကျွန်တော်တို့ရဲ့ခံယူချက်ရဲ့ပုံစံကတမျိုးဖြစ်နေတယ်ဗျအတိုင်းပြည်အတွက်ကဆိုတော့တိုးတက်တယ်တိုးတက်တယ်ပြောတဲ့အတိုင်းတာပေါ်မှာကျွန်တော်တို့အနေနဲ့ကတော့ပုံမှန်လင်းလည်းပြောရမမြင်ဘူးဗျငွေကြီးဖောင်းပမှုနဲ့လူတွေပိုဆင်းရတာလောကန်ပိုကြက်တဲလာတယ်ငွေရဲ့ဖောင်းပမှုမှာလိုက်ရပြီးတော့ပဲနေကြရတဲ့ပုံစံမျိုးဖြစ်နေကြကြတော့ကျွန်တော်အနေနဲ့2020ရွေးကောက်ပွဲအနေနဲ့ဘယ်ပါတီမဲထည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ကိုယ့်ရဲ့မဲရပြားကတော့သွားထည့်မယ်ဒါပေမဲ့ပယ်မဲဖြစ်အောင်ထည့်မှာကျွန်တော်ကတော့လက်ရှိမှာနိုင်ငံရေးပါတီတွေကိုမဲဆွယ်ခွင့်မပေးသေးပါဘူးဒါပေမဲ့နိုင်ငံရေးပါတီတို့ချို့ဟာပါတီမိတ်ဆက်မှုကိုအခြေခံလူတန်းစားတွေကြားမှာစတင်လှုပ်ဆောင်လာကြပါပြီဒါကိုနိုင်ငံရေးပါတီအသစ်တွေဖြစ်တဲ့သူရဦးရှင်မန်းရဲ့ UPP ပါတီနဲ့ဒေါ်သက်သက်ခိုင်ရဲ့ PPP ပါတီတို့ရဲ့အကျိုးလှုပ်ရှားမှုတွေကိုတွေ့မြင်ကြရမှာပါ UPP ပါတီဟာပြီးခဲ့တဲ့ဩဂုတ်လ20ရက်နေ့ကမြောက်ကလာပါမြို့နယ်ကအနှင်းရင်လုံသားတွေကို UPP တစိုက်ပါစိုက်ကားထီးတွေလှူခဲ့ပါတယ်။တပါးထဲမှာ UPP တစိုက်ပါအင်ဂျီတွေအုတ်ထုတ်တွေပါပေးဝေခဲ့ပြီးရက်ွက်အတွင်းအနှင်းရင်လိုက်ပါစီးနှင်းခဲ့ပါတယ်။ပန်ဆိုရန်ဒလစိုက်ကမ်းမှာတမန်မောင်းနေတဲ့ဥကူကူလေးကတော့အခြေခံလူတန်းစားတွေကိုနိုင်ငံရေးပါတီတွေကလမ်းတွေအင်ဂျီတွေဝေတဲ့ပေါ်သူ့အမြင်ကိုခုလိုပြောပြပါတယ်။မလို့ဒီလမ်းလာဘင်းတော့တတ်မှာပေါ့။ဘာလို့လဲမစုလမ်းလာဘင်းတော့တတ်မှာပေါ့။ဒီဘင်းလမ်းဘင်းတော့မတတ်ဘူး။မေဇူကကြိုက်တယ်ကျွန်တော်တို့ကတော့ဘာပဲပြောလဲဟိုတော့ဆက်ဆိုးရနေအခုမေဇူအုပ်ချုပ်တာနဲ့ဆိုတော့မေဇူပဲကြိုက်တယ်လားလူပဲဒေါ်သက်သက်ခိုင်ရဲ့ PPP ပါတီကလည်းပြီးခဲ့တဲ့သတင်းပတ်အတွင်းတင်ငန်းကျုံမြို့နယ်နဲ့စမ်းကျောင်းမြို့နယ်ရှိအနှင်းရင်လုံသားတွေကို PPP တစိုက်ပါအင်ဂျီတွေနဲ့ပါတီအလံတွေဝေငှခဲ့တာကိုတွေ့ရပါတယ်ပန်ဆိုရန်ဒလစက်ကမ်းမှာအနှင်းရင်ဆွဲတဲ့ဒလမြို့နယ်ကကိုမျိုးလင်းကတော့နိုင်ငံရေးပါတီတွေကအနှင်းရင်လုံသားတွေကိုမဲဆွယ်နေမှုနဲ့ပတ်သက်လို့သူ့အမြင်ကိုခုလိုပြောပါတယ်ဘလောက်ကြီးပဲလာပြီးဘလောက်ကြီးပဲဆွဲဆိုကျွန်တော်တို့ NLD ပဲမပေးပါဘူး။တို့လာပြီးတော့ယူလိုက်ပဲနောက်ကွယ်မှာကျွန်တော်တို့မျိုးလုံးလုံး။ဒါရင်ထဲရှိတဲ့စကားပြောတာနော်။ကျွန်တော်ရင်ထဲမှာရှိတာတော့ NLD ကိုမပေးမှသာပဲ။မချခင်မှာမဲဆွယ်စည်းရုံးမှုတွေစပါတော့မယ်။ချင်းကန်လူတန်းစားတွေဟာ9နှစ်တစ်ချိန်နိုင်ငံရေးပါတီတွေရဲ့မျက်နှာသာပေးခြင်းကိုခံရပါအောင်မယ်။ချင်းကန်လူတန်းစားတွေအတွက်နိုင်ငံရေးပါတီတွေပေးတဲ့ဂရိကွက်တွေအမှန်တကယ်တီမာလားဆိုတာကဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာ။